ီရှင်ကြောင့်တော့တော့ပါဘာလို့ဆိုတော့ဟို20နိမ့်ပိုင်းခင်းပြီဆိုလို့ရှိရင်ဘာပြောပြော traffic jam တွေဖြစ်လို့ဘာလို့ဆိုတော့တရင်ရောပိတ်ရတော့ traffic jam ဟိုဖြစ်တယ်လို့ပဲပေါ့နော်ပြုတ်တော့ကျွန်တော်ကျူတင်ပြီးတော့ပြင်ဆင်လာတာရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်လမ်းလွှဲရတော့ဒီဆမ်လောက်လမ်းဆိုတော့လေကျွန်တော်လုံးမျိုးဘက်ကိုသွားပြီးတော့ကျွန်တော်တို့ဟောပေါ့ဟိုဒီလက်တာဆုံဘက်ကိုပြတ်ထွက်ပြတ်ထွက်မဲ့လမ်းရှိတယ်အဲ့ဒါတော့ကျွန်တော်တို့လောလောဆယ်ရှားထားတာကတော့ဝမ်ဝီစင်လာတာဝမ်ဝီအလောင်းရောင်ဘက်ကလာဦးကျွန်တော်ဘက်ကနေပတ်ပြီးတော့လာမယ်တော်ဝမ်ဝီပေါ့နော်ပြီးလို့ရှိရင်ပြန်ကြလို့ရှိရင်တော့ဒီလမ်းဟောင်းအတိုင်းပဲကျွန်တော်ကွန်ကရစ်လုပ်ငန်းပုံတွေပြတ်သွားမယ်လို့စဉ်းစားတာဒါအပြင်ကျွန်တော်တို့သတင်းကြော traffic တွေပြတ်တော့ဒါနောက်တိုင်းစီကြီးတဲ့ဟောပေါ့ဟို announce လုပ်တာရှိပါတယ် announce လုပ်တာတွေမှာလမ်းကျန်တဲ့တိုင်းလေးကိုဝင်တဲ့လမ်းလေးလမ်းတော့ရှိတယ်ဒီလမ်းလို့ရှိရဆိုတော့အဓိကတော့နောက်ဆုံးကျွန်တော်တို့ကစမ်းလမ်းဆုံးဆိုတော့ဝေဘက်ဘက်ကိုသွားတယ်လမ်းဆုံးလာလာဆုံးဆိုတော့အဲ့မှာကကျွန်တော်တို့တွန်တီဘက်ကနေလာလို့ရတယ်တွန်တီဘက်ကလာပြီးတွန်တီဘက်ကနေပြုံးပြင်းလာပြီးလို့ရှိရင်ကစမ်းလမ်းဆုံးရောက်လို့ရှိရင်ဒါရောက်နေတဲ့ဘက်ဝင်သွားပြီနောက်ဟိုမက်ဇလီမလက်တူအဲ့ရနေဖြတ်ထွက်လို့ရှိရင်ဒါဘူပြင်းနေပြန်ဖြတ်ပြီးတော့ကျွန်တော်တို့ကစမ်းလမ်းဆုံးပြန်ရောက်မယ်အော်တိုင်းနဲ့ရောက်တာရောက်သွားတဲ့အခါကျတော့ကျွန်တော်လမ်းဟိုတိုင်းကြောင်းဘက်ကနေသွားလို့ရတယ်လို့ကျွန်တော်ဒီဟိုပါပေါ့ဟိုပန်းတနော်ကနေပြီးတော့ပန်းတော်အိမ်နဲ့တကလမ်းရှိပါတယ်အဲ့လမ်းလဲခေါ်ပါတယ်အဲ့လမ်းကနေဖြတ်ထွက်လို့ဆိုရှင်တကဟိုဒါရောက်လို့ပေါ့နော်နောက်တစ်ခုကတော့ဒါရံခေါင်းနေလာမယ်ဆိုရှင်တော့ဒါကျွန်တော်တို့ဒီဒီရဲ့ဟိုဒီဒီရဲ့ကြိုက်လက်ဖြတ်လို့လမ်းရှိတယ်အဲ့လမ်းကနေလာမယ်ဆိုရှင်တော့ကျွန်တော်တို့အဲ့ဒါလည်းဘူဘေဝဲပြန်ပြန်တွေ့ရအောင်သို့တော်လည်းပဲကျွန်တော်တို့ဒါပြောင်းသွားလုပ်နေတဲ့ဟိုအစီအမံလည်းပြောင်းသွားဆောက်လုပ်ဝင်တန်တာဆောင်ရွက်နေတဲ့အစီအမံလည်းဒါတိုင်းမစင်းဆောက်နေတာရှိတယ်။အဲ့ဒါမော်ဂျွန်းမျိုးနေတယ်ပေါ့။အဲ့ဒါကကျွန်တော်တို့ဆော့ကဲနဲ့ဂျွန်းတဲ့ဒါတိုင်းမစင်းဒီဥဒရာကြီးအဲ့ဒါကြီးပြီးသွားမှဆိုလို့ရှိရင်တော့ကျွန်တော်တို့ကမူဘင်ဘက်ကိုပြန်ဖြတ်စရာမလိုတော့ဘဲနဲ့ဒါတိုင်းကျွန်တော်တို့ဝခမောင်းပြောင်းမြပတိတန်းလာလို့ရတဲ့လမ်းတွေလည်းရှိတယ်။အဲ့လိုတော့လို့ရတာပေါ့နော်။အဲ့ကျွန်တော်တို့လုပ်ငန်းဝင်ကာလမှာတော့ဒါကျွန်တော်တို့ဒီချာကိုစဉ်းစားကြတယ်bridge member ของ CCM ของเนี่ยครับโรงงานชุบอยู่ชินดาเป็นซ่าครับอูล้อเสียก็ดาโหไซคลียร์โรงงานนี่ลงเนี่ยด้วยครับเป็นนี่คุณตาเราเราไอ้มาไอ้รอบมาเว้ยเราไม่รู้ได้มีใหญ่ช่วยได้อ่ะดิเราครับแบชิ่งแพลนเนี่ยเราเหมือนซอกดีตลอดขึ้นเลยโอเคเอาครับเปลี่ยนชุบโมเมนต์เปลี่ยนชุบส่งไปเลยดาโหคอมเมดี้ภพไปส่งไปทางพับลิกก็เลยน้าเลยเราเชิญกันครับเอาแล้วดาဒီလမ်းอ่ะကျွန်တော်တိုင်းအတွက်ရေးကြီးတဲ့လမ်းလမ်းဘိန်းလိုင်းဖြစ်တယ်။ဟုတ်တော့ဒီလမ်းဆောင်ရွက်ပါဘူး။ဟုတ်။တော့လုံးနေလုပ်ငန်းဝင်အတွင်းမှာရှိတဲ့ဒေသခံတွေရှိတယ်။နောက်ပြီးတော့ဌာနဆိုင်ရာတွေရှိတယ်။သူဒီယာတွေသွားဖို့ကိစ္စဟုတ်ပါလား။အသေးစိတ်ကျွန်တော်တို့ထပ်ဆွေးရအောင်။ဟောသူတို့တွေလည်းစဉ်းစားပြရမယ်။ဟုတ်လား။နောက်ပြီးတော့ဟိုဟောပါတော့ accident 0ဖြစ်အောင်လုပ်ရအောင်။လို့လေကျွန်တော်တို့မှာဒီလမ်းခဲမဲ့ဆိုရှင်ဒါ traffic ကိုအများကြီးစဉ်းစားတာပါ